ဘစ်မလာဟရမန်ရဟိမ်အလွန်တရာသနာကျင်နာညှာတော်မူသောသူဂယူနာပြုတော်မူသောအလရှင်မြတ်နာမတော်ဖြင့်အစပြုပါ၏မကောငင်များ၌ရှိသည်များတို့သည်၎င်းပထဝီမြေ၌ရှိသည်များတို့သည်၎င်းအလရှင်မြတ်စင်ကြယ်တန်ရှင်းတော်မူကြောင်းမျက်စုချီးမွမ်းကြကုန်၏၎င်းပြင်ထိုရှင်မြတ်သည်ပင်အလွန်တရာနိုင်နေလွမ်းမှုတော်မူသောအရှင်လွန်စွာနူးညံ့သိမ်မွေ့သောစင်ကြယ်တရားနှင့်ပြည့်စုံတော်မူသောအရှင်ဖြစ်တော်မူ၏မကောငင်များကို၎င်းပထဝီမြေကို၎င်းစိုးမိုးအုပ်ချုပ်မှုအနာသည်ထိုရှင်မြတ်၌သာရှိ၏ထိုရှင်မြတ်သည်ပင်အသက်ရှင်စေတော်မူ၏ထိုဤတူသာထိုရှင်မြတ်သည်ပင်အသက်သေဆုံးစေတော်မူ၏ထိုမှတပါထိုရှင်မြတ်သည်ပင်အရာခတ်သိန်းတို့ကိုစွမ်းဆောင်နိုင်တော်မူသောအရှင်ဖြစ်တော်မူ၏ထိုရှင်မြတ်သည်ပင်အူဆုံးဖြစ်တော်မူသောအရှင်သည်၎င်းနောက်ဆုံး၌ရှိနေတော်မူသောအရှင်သည်၎င်းထင်ရှားစွာရှိနေတော်မူသောအရှင်မြတ်သည်၎င်းကိုယ်ရည်နေတော်မူသောအရှင်မြတ်သည်၎င်းဖြစ်တော်မူ၏ထိုမှတပါထိုရှင်မြတ်သည်ရခိုင်သည်တို့ကျွင်းမဲ့သိရှိတော်မူသောအရှင်ဖြစ်တော်မူပေသည်ထိုရှင်မြတ်သည်ပင်မိုးကောင်းငင်များကို၎င်းပထဝီမြေကို၎င်း၆ရက်တွင်ဖန်ဆင်းတော်မူခဲ့သောအရှင်မြတ်ဖြစ်တော်မူ၏ထို့နောက်ထိုရှင်မြတ်သည်အရတ်စပလင်တော်ဓာတ်ဝယ်ဆံများနေတော်မူခဲ့၏ထိုရှင်မြတ်သည်ပထဝီမြေ၌ဝင်သောအရာကို၎င်းထိုပထဝီမြေမှထွက်သောအရာကို၎င်းမိုးကောင်းဝင်မှဆင်းသက်လာသောအရာကို၎င်းယင်းမိုးကောင်းဝင်သို့တက်သောအရာကို၎င်းသိရှိတော်မူ၏၎င်းပြင်ထိုရှင်မြတ်သည်အသင်တို့ရှိကြသောမည်သည့်နေရာ၌မဆိုအသင်တို့နှင့်အတူရှိနေတော်မူ၏ထိုမှတပါအလရှင်မြတ်သည်အသင်တို့ကြည့်မှုသည်များတို့ကိုအကျွမ်းမဲ့သိမြင်တော်မူသောအရှင်မြတ်ပင်ဖြစ်တော်မူ၏မိုးကောင်းငင်များကို၎င်းပထဝီမြေကို၎င်းစိုးမိုးအုပ်ချုပ်မှုအာဏာသည်ထိုရှင်မြတ်၌သာရှိ၏ထိုမှတပါအရေးကိစ္စအလုံးစုံတို့မှထိုရှင်မြတ်ထံတော်သို့သာလျှင်ပြန်လည်ရောက်ရှိကြရပေမည်ထိုရှင်မြတ်သည်ပင်တချို့သောယာသည်ဥဒု၌ညင်းဤအစိပ်ပိုင်းချို့ကိုနေဤအတွင်းဝဲထည့်သိမ်းတော်မူ၏ထိုဤတူသာထိုရှင်မြတ်သည်ပင်ချို့သောယာသည်ဥဒု၌နေဤအစိပ်ပိုင်းချို့ကိုညင်းဤအတွင်းဝဲထည့်သိမ်းတော်မူ၏ထိုမှတပါထိုရှင်မြတ်သည်စိတ်နှလုံးများအတွင်း၌ရှိသည်တို့ကိုပင်အကျွမ်းမဲ့သိရှိတော်မူသောအရှင်ဖြစ်တော်မူပေသည်သင်တို့သည်အလရှင်မြတ်အား၎င်းထိုရှင်မြတ်ရဇုတမန်မြတ်အား၎င်းသက်ဝင်ယုံကြည်ကြလေကုန်ထို့ပြင်သင်တို့သည်အကျင့်ဥစ္စာပစ္စည်းနှင့်မှသုံးဆွဲလူဒန်းကြလေကုန်ထိုရှင်မြတ်သည်အသင်တို့အားယင်းပစ္စည်းဥစ္စာများနှင့်ဆက်လင်း၍ကိုယ်စလေများအဖြစ်ခန့်အပ်တော်မူခဲ့၏စင်စစ်အသင်တို့၌အကျင့်သူတို့သည်သက်ဝင်ယုံကြည်ခဲ့ကြကုန်၏၎င်းပြင်ထိုသူတို့သည်သုံးဆွဲလူဒန်းခဲ့ကြကုန်၏ထိုသူတို့အဖို့ကြီးကျယ်စွာသောကျိုးသည်ရှိပေသည်မည်စင်စစ်တော်ကအသင်တို့သက်ဝင်ယုံကြည်ခြင်းမရှိကြသည်မှာအသင်တို့၌မည်သည့်အကြောင်းရှိပေသည်နည်းအမှန်စင်စစ်တော်ကအသင်တို့သည်မိမိတို့ကိုဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်အားသက်ဝင်ယုံကြည်ကြရန်ရစုတမန်တော်မြတ်သည်အသင်တို့အားဖိတ်ခေါ်လဲရှိပေသည်ထိုမှတပါမလွဲဧကန်ထိုအရှင်မြတ်ကိုယ်တော်တိုင်ပင်အသင်တို့ထံမှဂတိဝင်ခံချက်ကိုယူထားတော်မူပြီးဖြစ်ပေသည်အကယ်၍အသင်တို့သည်သက်ဝင်ယုံကြည်အံ့သောသူများဖြစ်ကြပါလင်ထိုရှင်မြတ်သည်အကျင့်အရှင်မြတ်ပင်ထိုရှင်မြတ်သည်အသင်တို့အားအမောင်တူးမှအလင်းသို့ထွက်စီအံ့သောငါမိမိကျွန်တော်တမန်တော်မြတ်မုဟမ္မဒ်အပေါ်၌ထင်ရှားစွာသောအာရတ်တော်များကိုချပေးတော်မူ၏။ဆင်စစ်မှာကဤကံမလဲအလရှင်မြတ်သည်အသင်တို့ဘော်ဝဲအလွန်တရာနူးညံ့သိမ်မွေ့တော်မူသောအလွန်တရာသနာကျင်တော်မူသောအရှင်ဖြစ်တော်မူ၏။ဥမတပါအသင်တို့သည်အလရှင်မြတ်ဤလမ်းတော်၌သုံးဆွဲလှူဒန်းခြင်းမပြုကြရန်အသင်တို့၌မိသည့်အကြောင်းရှိစေသည်။ဆင်စစ်တော်ကမိုးကောင်းငင်များ၌ရှိကုန်သောပစ္စည်းဥစ္စာတို့သည်၎င်းပထဝီမြေဝယ်ရှိကုန်သောပစ္စည်းဥစ္စာတို့သည်၎င်းအလရှင်မြတ်နှင့်သာသက်ဆိုင်ပေသည်။အသင်တို့၌မကမြို့တော်မအောင်မြင်မီသုံးဆွဲလှူဒန်းခဲ့ကြသောပြန်ဆိုင်တက်ခဲ့ကြသောသူတို့သည်မကမြို့တော်အောင်မြင်ပြီးနောက်တွင်သုံးဆွဲလှူဒန်းခြင်းပြန်ဆိုင်တက်ခဲ့ခြင်းပြုခဲ့ကြသူတို့နှင့်တူကြသည်မဟုတ်ပေ။သို့မအောင်မြင်မီလှူဒန်းတက်ခဲ့ကြသောသူတို့မှာကနောက်ပိုင်းတွင်သုံးဆွဲလှူဒန်းခြင်းပြန်ဆိုင်တက်ခဲ့ခြင်းပြုခဲ့ကြသောသူတို့တဲ့ဘုံရေးအစဉ်တန်းအားဖြင့်ထူးကဲမြင့်မြတ်လှကြကုန်၏။စင်စစ်တော်ကအလရှင်မြတ်သည်အားလုံးကိုပင်ပေါင်းကျိုးပေးတော်မူရန်ဂတိထားပေးတော်မူခဲ့၏။သို့မှတပါအလရှင်မြတ်သည်အသင်တို့ခြင်းမှုသည်များတို့ကိုဆုံးလွင်စွာသိတော်မူသောအရှင်မြတ်ပင်ဖြစ်တော်မူသည်။အရှင်မြတ်အားကောင်းမြတ်သောစေတနာနှင့်ကျွေးမီချင်းငှန်အံ့သောသူသည်မည်သူရှိသည်နည်း။သို့ချင်းငှားခဲ့သည်ရှိသောထိုအရှင်မြတ်သည်ယင်းကျွေးမီကိုထိုသူ၏အဖို့စားတဲ့တိုးပွားစေတော်မူသည့်ပြင်ထိုသူ၏အဖို့မြင့်မြတ်လှစွာသောအကျိုးသည်လည်းရှိကြည်အံ့သည်။ဟိုနဗီတမန်တော်အချိန်နေ့တွင်အသင်သည်မောမင်သက်ဝင်ယုံကြည်သူယောက်ျားမိန်းမတို့အားတွေ့မြင်ရပေမည်။ထိုသူတို့ယောင်ကြည်သည်ထိုသူတို့ရှေ့၌၎င်းထိုသူတို့လက်ရပဲများ၌၎င်းပြေးလွှားလည်းရှိပေမည်။၎င်းတို့သည်ဤသို့ပြောကြခြင်းခံကြရပေမည်။ယနေ့အသင်တို့ဖို့သတင်းကောင်းပင်အသင်တို့ဖို့အချင်းဥယျာဉ်များရှိပေသည်။ယင်းဥယျာဉ်များ၏အောက်မှချောင်းများသည်စီးတွေလည်းရှိကြပေမည်။
Then we miawe, then do the meta within the Tanjaya baby, who the bin lane, chiche lado, omi moving. Then, Mona fit, young song Muslim, yau jamme maro di, Mohammed the way yonchi duro are either Yosu jabi me, a chendo, then do it lane yau ma, and ying and mia yayu nanjaya, then do the genodo are lay chija lego, song sanja lego, Tokalagondo the either Yosu, Yanjajingo, Tanjaya baby, then do the noto bianduabi lane, lane yongo, shakwe jalego. So, ကိုချိန်လိုက်ပြင်၎င်းတို့အကြား၌တရိုင်းတစ်ခုစိုက်ထူလိုက်ပေမည်ယင်တရိုင်းတွင်တကားတစ်ခုရှိပေမည်ယင်တကားဤတွင်ပင်၌ယူနာသည်ရှိ၍ကြီးဤပြင်မှန်၌ကပြစ်ဒဏ်ရှိပေသည်မိုနာဖစ်အယောင်ဆောင်မွတ်စလင်တို့သည်ထိုမောမြင်သက်ဝင်ယုံကြည်သူတို့အားကျွန်တို့တို့သည်လောကီဘဝတွင်အသင်တို့နှင့်အတူရှိခဲ့ကြသည်မဟုတ်လောဟုထိခေါ်ပြောဆိုကြပေမည်ထို့ကားထိုမောမြင်သက်ဝင်ယုံကြည်သူတို့ကဤသို့ဖြစ်ကြ
Yan, Song San Yin Dijabi, Tobian Dinodi, Islandazana Donne Salle, Diatania, Pinnega Jabi, Chinido Adasana Miadile, Dino Adwisom Piaonga Bidi, Nozo Neman, not the Gentiadi Hudo, Lashemia Imenodi, Yoshi Lageli, Toma de Balondo Piaon du Pido, Shaida Misa Gondi, Dino A, Lashemene Badevi, Wisom Piaonga Bidi, Pibia, Yenidoga, Dino Tamale, Midi Lio Jimia, Lakan Jimmy Mobi, Coffee the Pinin Pedo, Drutamale, Lakan Mimobi, then no Alundo E, near Tangemang, Yemi Bimpe, Ying Yemi Dibin, then no Popi, since the Mamuga, Yim, Pianlea Sakama, Suyo Rabi, Zwadaga. Moment that when you did the rope, Alashemia, Soma Owada, the Benozo Jemia, she well ago, Chayo Labi Pido, Mandia, she well ago, Saint Lomia Ganyo and Chintami Moholo, who might about a gondo. ဒီလက္ခဏာတော်များကိုရှင်းလင်းဖော်ပြတော့မူခဲ့ပြီးဖြစ်ပေသည်။အကံစင်စစ်လူတန်းညကုန်သောရောက်ကြမိမတို့သည်အလရှင်မြတ်အားကောင်းမြတ်သောစေတနာနှင့်ကျွေးမိခြင်းအားကဲကြကုန်၏။ယင်းလူတနာသည်၎င်းတို့အဖို့စားတဲ့တိုးစီခြင်းခံရသည့်ပြင်၎င်းတို့အဖို့မြင့်မြတ်လှစွာသောအကျိုးသည်လည်းရှိကြမည်။ဘုမတဘာအလရှင်မြတ်သည်ပရိမီကိုသေလွန်တိချောက်ပြီးနောက်ပြန်လည်ရှင်စေတော်မူကြောင်းအတင်တို့သည်ကောင်းသောသိရှိထားကြလေကုန်
ตัวดูโพเทเกตุโดทุเกโดอจูเจตุดีละกองตัวดูอีทุเกโดยองจีดีละกองชีเบมีตัวอะไรเช่นตัวดูดีตัวพี่ยิ่งเบียกงอีละกองเบียงอาชิเมตตัดดีละขนาดดอกไม้กูมองมันมันหุยยิ่งเบียกเจ้ากงอีตัวดูมาเจ้านางเอ๋ตามยาเป็นพี่เจ้ากงตัวดีตัวดีกองตัวตีท้าเจ้าเลยกูล็อกอีพอดีกระซ้าคงจะมุดตัดเด็ดดีละกองแล้วแต่เบื้องเชียนยิ่งอาเป็น เช่นพงดีมุดีละก็ไม่ใช่ประเดี๋ยวเช่นดีละก็เดี๋ยวเช่นยังดูกงเบียนยันดีเลยก็ยี่สิบองศาเนี่ยตอนมีปมยามุนิสัลเวเช่นยังกงดูกงเบียนยันดีละก็พิบดีเจ้ามวยเกิดเป็นทมวยจังป่อยอดมีปมยามดีตอนนี้เราจะมาดูอ่ะนี่เดชเชียนเบียวเจี๋ยตัวน้องยันเบียวเป็นมียาที่ชาวอีสานเลยดอกค่ะเดี๋ยวนี้ยันมีปมยามป่อยนี่ดีกว่าด้วยมียาอีตัวน้องตัวก็ยันมีปมมาเสียเสียมามา จะตัวเลยตัวอย่างเรื่องอาคิดะจำลองบ้านในหมู่ก็ยันทันล่าจ้าดอกพิจารณาดีเลยสิอีแล้วเสียงแม่ทันออกมาเรื่องยันชนะกันเนี่ยนี่มีมูลเลยสิเบดีเส้นเส้นตัวก็ล็อกอีบัวดีมีหม่อมมันดีดอกวุฒิบิสิมยาดาพิเบดีเดี๋ยวดีมีมีดอกอ่ะอันเจมวยมีดอกมุดอกเสียงแม่ยันชนะกันก็แล้วก็มูลนี่มีเจ้าวุ้มมาเจ้าวุ้นดอกจันทร์ดูข้าวบุญก็แล้วก็ยันสังเบียจ้าเลยก็ยันจันทร์ดูข้าวบุญมาแล้วเสียงแม่อะไรก็ทุกเสียงแม่รู้สึกจะมาโนรู้อะ
ကျေးဇူးတော်မူသောသူအားရှင်မြတ်သည်ကြီးကျယ်လှသောသောကျေးဇူးတော်ရှင်မြင်ဖြစ်တော်မူပေသည်။
ဒီဘေဒုက္ခမြပင်ကဘာမြေ၌၎င်းအသင်တို့ကို၌၎င်းဆက်ရောက်သည်မဟုတ်ပေသူအရင်အာရှင်မြတ်သည်ယင်းဘေဒုက္ခကဘာမြေနှင့်အသင်တို့၏ဇီဝေမြောက်ကိုဖန်ဆင်းတော်မူပြီးကားပင်လင်မှတ်တမ်းစာအုပ်တွင်ရေးသားဤထားတော်မူပြီးဖြစ်၏ဧကံမှဤသည်အရှင်မြတ်၌ဘေကူလပေသည်အသင်တို့သည်မိမိတို့ထံမှထွက်ခွာသွားသောအရာနှင့်ဆက်လင်း၍ကုဆွေးခြင်းမရှိကြရန်၎င်းမိမိတို့အားထိုရှင်မြတ်ကချင်းမြေပြည်နာမှုသော
ကျွန်တော်တို့ကမြန်မာပြည်ကိုနှစ်သက်တော်မူသည့်မဟုတ်ပေ။၎င်းတို့ကအကျဉ်းသူများဖြင့်သို့သူတို့သည်မိမိကိုယ်တိုင်ဆင်းရဲကြသည်သာမကသူတို့ဘာတို့အားလည်းဆင်းရဲကြရန်အမိန့်ပေးရကုန်၏။ဆင်းရဲသောကမိသည်မဆိုတုံးဆန်းလူတိုင်းမြတ်ပြည်ပဲမျက်နှာလွှဲရထသွားလျှင်ဧကံအမှန်အလရှင်မြတ်သည်လူလားတောင်းတခြင်းကင်းတော်မူသောအရှင်ရှင်းမွန်းအပ်သောဝိသေသအပေါင်းနှင့်ပြည့်စုံတော်မူသောအရှင်မြတ်ဖြစ်တော်မ
ကျမ်းဂန်ကိုလကောင်းတရားမြတ်တော်မူကိုလကောင်းချပီးတော်မူခဲ့၏ပုမတပံအရှင်မြတ်သည်တောင်းတတုန်ကိုချပီးတော်မူခဲ့၏ယင်းတောင်းတတုန်၌ကြီးကျယ်ပြင်းထန်သောအစွမ်းအင်ရှိပေသည်လူတို့ဘုကြိုးကျေးဇူးများစွာလည်းရှိပေသည်ပုမတပံမြည်သူသည်မမြင်မဲလျှင်အလရှင်မြတ်အလကောင်းထိုရှင်မြတ်ရသောတမန်တော်များအလကောင်းကိုကြီးသည်ကိုအလရှင်မြတ်သိတော်မူအံ့သောငါချပီးတော်မူခြင်းလည်းဖြစ်၏ရေကံအလရှင်မြတ်မှာမူကလွန်တရားအင
ဒီတော့ဒီတော့ရှင်လွတ်တော်မူဤတို့ပြင်ငါရှင်မြတ်သည်ထိုနေပြီးတမန်တော်နူးနှင့်နေပြီးတမန်တော်ဣဗရာဟိမတို့နှပါဤတားတော်တို့၌နေပြီးတမန်တော်ဖြစ်မှုကိုလကောင်းကျမ်းဂန်ကိုလကောင်းသမိုက်ပိသနာတော်မူခဲ့ရာ၎င်းတို့သည်တရားလမ်းမှောင်ကိုရရှိသူများလည်းရှိခဲ့ကြ၏တို့ရတဲ့၎င်းတို့နှင့်မြောင်များစွာသောသူတို့မှာတွေ့ဖြစ်သူများပင်ဖြစ်ခဲ့ကြ၏ ကောင်းတော်ငါရှင်မြတ်သည်၎င်းတို့နောက်တွင်မိမိတို့ဆွတ်တမန်တော်များအားဆံမပြဆေလွတ်တော်မူခဲ့၏ထို့နောက်ငါရှင်မြတ်သည်မရေဤသာနေပြီးတမန်တော်ဣစာအားဆေလွတ်တော်မူခဲ့၏၎င်းပြင်ငါရှင်မြတ်သည်၎င်းဣစာအားအင်ဂျယ်ကျမ်းတော်ကိုချီးမြှင့်ပေးသနာတော်မူခဲ့၏ထို့မှတစ်ပါးငါရှင်မြတ်သည်ထိုဣစာ၏နောက်သို့ရကြတော်သူတို့၏စင်တလုံးတွင်နုညံ့သိမ်မွေးမှုကို၎င်းယူနာတရားကို၎င်းထည့်သွင်းပေးတော်မူ၏တို့ရတ
Yami Mohochi. Vido being pissing, I shame at the Lagondo net. That when you jigaya do Lagondo Jogo, Chimmy Pitanado Mugei. Do I then Lagondo and Yamazo do Roga, do Pitumiabi and Pijago the D. Omomia that when you chido a bondo, they know the Alashemia are Chowyon Jaligo. Lagombi, they know the Toshemia, you do Sudamanamia, Yungi Jaligo. Toshemia, they know a Mimi Gunado Ma, Nasa Chimmy Pitanado Mumi bin. They know it put Chien Leongo, Panzin, Pitanado Mubi. Then do the Yen Leon Pin, Chalajabi, me, to Madaba, then do ah, Quella Chanda move with another move me. Since it the Muga, Lashemia di Londia, Quella Chanda Bido Mudashi, Londia, the Najana Mudashi, Pitamu E. Then do Chimian Tobana Beauty Jama, She Jango Yashi Gedo Dudu, a Gondoma, Lashemia Jedido, Ning and Miago, Yaju Nanja, the Mo Jango Lago, Jesudoma, Lashemia E. Leto Nida, she Toshimia di Mimi, Lushido Mudo do ah. Jesu Dogo,